မရဲ့နေ့ရက်တိုင်းကို NFOC နဲ့အတူစတင်ပါတယ် NFOC ကြောင့်ကောင်းဆောင်ဆောင်ရွက်နိုင်ပြီးအမျိုးမျိုးများစွာရရှိခဲ့ပါတယ် NFOC မှာဗီတာမင် C နဲ့ဗီတာမင် B အုပ်စုလို့ပါဝင်လို့နေ့စဉ်မမှန်တော့ရင်စိတ်ပြီစီးမှုပြင်းဝဲစေပါတယ်ကျမတို့အမြဲတမ်းလမ်းစမ်းကြီးတမ်းပါစေဖို့နေ့စဉ်တော့မြည် NFOC ဒီနေ့ကခရိုင်းတက်တွေထဲပို့ပြီးတော့အဆင်ပိုပြေတယ်စနစ်လည်းပိုကြရတယ်လို့ခံစားရတယ်ပြီးတော့ဒီနေ့ဆိုရင်ဒါပစိုးတွေအင်ဂျင်လည်းမကြည့်ဘူးမဆိုင်တာပြောလို့ရလားအဲ့ဒါဆိုရင်ကျွန်တော်ဘတ်ဒီရှိုးလာခဲ့ပါလို့ဟုတ်ကဲ့